ထိုင်းကရင်းနေဆာစီဖီရှောက်စကန်တနီယာမဆက်တဲ့ကော်လကနေဦးစားပြေဆီရှောက်လူငယ်တွေကိုနွယ်တီတလားတာတေရာဖြစ်ချေခံအကလစ်စာကရင်းနေစာပေးနဲ့ကွန်ပျူတာချေခံစတေရာကိုဧပြီလ9ရက်နေ့ကနေစတဲ့တေချာပေးနေပါတယ်။ကျောင်းနေရဆီရှောက်တို့ရဲ့နွယ်တီကာလာမှာဆက်လူလူမှုမရှိဘဲခြေကိုအချူရှိရှိတုတ်ချနိုင်ဖို့ကြောင်းပြတဲ့အခါမှာစာနဲ့ရင်းနှီးနိုင်ဖို့အထူးကယူရဖြစ်တေချာပေးနေတာဖြစ်တယ်လို့ဆက်တဲ့ကော်လကျောင်းဆရာမကြီးဆရာမနုမြကပြောပါတယ်။မရီကာကရွေးချက်ကဒီပညာဟိုကိုဗစ်ကလေးကသူမတင်ရတဲ့ကလေးတွေအတွက်ပေါ့နော်အဲ့လိုမျိုးပညာကိုဆင်ဆက်မပြတ်အဲ့လိုမျိုးဥမာနေရာတီကလည်းအချိန်ကိုအကျိုးရှိရှိအတော့ချအောင်ပြုလို့ရှင်လာမယ့်ပညာတင်းနဲ့အတွက်လည်းတတော်တနေရာမှာအထောက်ကူပြုအောင်ပေါ့ဘာလို့လဲဆိုတော့သူတို့လုံးဝအခြေခံမပါလာတဲ့အချိန်မှာဒီတကယ်အထက်ကကြောက်တွေကလေးတွေမှာစစ်တင်တဲ့ဆက်ဆက်မှအတွက်ကရန်အခက်ခဲဖြစ်စေတယ်ပေါ့နော်အဲ့လိုဖြစ်တဲ့အချိန်မှာကျမတို့တနည်းသဖို့သူတို့ကိုလည်းကူညီဖြစ်စေတဲ့နေနဲ့ပေါ့နော်အကလစ်စာအတွက်59ဦးကရနီစာပေမှာ22ဦးကွန်ပျူတာမှာ18ဦးနဲ့လက်ရှိမှာတေချပေးလက်ရှိနေပါတယ်။နွယ်တီတေရာကိုစက်တဲ့ကောလိပ်ကဆက်ဆံမှာတွင်နဲ့ဖတ်သမန်နီကကျောက်သူကျောက်သားတို့ကတင်ကြပို့ချပေးနေပါတယ်။ဒီတေရာကိုချင်းနေမျိုးမျိုးကြောင့်ကန့်သန့်နဲ့ခေါ်ရတဲ့အတွက်တေရာမတဲလိုက်ရတဲ့လူငယ်တွေအများကြီးချက်ရှိနေပါသေးတယ်။ချက်ရှိတဲ့လူငယ်တွေအတွက်၎င်းရဆက်ဝေစာတဲ့တေတန်းတွေတမွေဝမ်ကျောင်းတွေအတွက်ထောက်ကူပြုတဲ့တေတန်းတွေကိုစီချောင်းစခန်းမှာဖွင့်လင်းနိုင်ပေးဖို့လိုတယ်လို့သူမကဆက်ပြောခဲ့ပါတယ်။တဖက်မှာလည်းဒီတိုင်တန်းဖွင့်လင်းနိုင်ဖို့နေရာထိုင်ခင်းနဲ့ရေခက်ခဲတွေလည်းရှိနေပါတယ်။ပထမဆုံးကနေရာတည်ဖြစ်တဲ့အတွက်ကြောင့်လို့ရေမရှိဘူး။တောက်ရေဆိုကျမတို့မပေးနိုင်ဘူး။ဥမာတောက်တဲ့ကိုကိုထုတ်လာခိုင်းရတယ်ပြီးလို့ရှိရင်အိဒါရေကစပေါ်တော့သူတို့လာတက်ဖို့ဆိုရင်အဲ့ဒါခက်ခဲရှိတယ်။ပြီးတော့နောက်တစ်ခုကကလေးတွေကိုလုံးဥမာဖက်စာအုပ်ခဲတဲ့ရေစာအုပ်ကစသူတို့မှမရှိဘူး။ဘုဖက်ခန်းတင်လို့ဆိုဒီဖက်ကစားရတယ်ပေါ့နော်အခန်းကနည်းနည်းကျတဲ့အချိန်မှာဆိုဒီဒီဖက်ကအော်ဆိုဒီဖက်ဆရာကငေးပြရတယ်ဒီလိုနေရာဒီတိုင်တော့ကိုယခုနေ့မှာမဆက်တင်ဖွင့်ခဲ့ရမှာဟုတ်ပဲနေဆက်ဘက်ကိုစိမရှောက်ခင်ကပြည်တွင်းမှာလည်းနေ့စဉ်နေရာဒီကလာမှာဖွင့်လေတေချပြလေးရှိနေပါတယ်ဒါပေမဲ့ဒီခဲ2020နှစ်နေရာဒီမှာခက်ခဲများရှိတဲ့အတွက်ကြောင့်တိုင်တော့ကိုဖွင့်လေနိုင်ခြင်းမရှိခဲ့ပဲဒီနေ့မှာစိရှောက်မိပါတွေတောက်ဆူလာတဲ့အတွက်ဖွင့်လေတေချပြတာဖြစ်တယ်လို့သိရပါတယ်